마. Wait,
ဟိုကမလက်ပွဲမရှိပါဘူးလက်ပွဲကတိရစ္ဆာန်ဝင်မှရှိပါတယ်လက်တွေနော်အခုလက်ရလဲတောင်းသိပြားမှတွေ့ခဲ့ပါတယ်လက်ကြောက်တယ်လက်ကြောက်တယ်ကြောက်နေလို့လားလေကျော်ရုပ်ပွဲလည်းဖြစ်မှာဗျာနော်ကလုံးလည်းပွဲတယ်ကောင်းရောက်ပုံပေါ်နေနော် 7-1 မှာအမှတ် 7-11 7မှာတေဘိုးတွေဆက်ပြီးတော့မခက်ဘူးဘာလို့ကြောက်ရလဲမင်းနော်တရားဘာလို့ဆက်ဘိုးတွေခက်နေရလဲ2 7မှာနောက်ပါရောတရားဘာသာကြည့်လာခဲ့ပါ52ရက်တော့ယူလာခဲ့တယ်7 2 ဝမနေ့ကခတ်တာကတော့ဝဲအောင်နိုင်တော့ပါတယ်။ဒီပဲရှိတာလောတဲ့ကပွဲကဘာလို့ဖြစ်နေဦးဗျ။ချိန်တော့မှချိန်တော့နောက်လည်းတေချာတော့ပွဲကအခုချိန်ကြီးဖြစ်လာမဖြစ်လာမသိဘူး။မေတူအဲ့ထွေးမှာရှိပါရဲ့။မင်းကတော့တသားကြီးရဲ့ကိုလုံးလုံးနိုင်လာကြဗျ။မင်းကချိန်တော့နိုင်ဆိုတော့ဗမာလည်းချိန်ထွက်တယ်ဗျာနော်။တသားကြီးပတန်အောင်မြတ်သူပါတသားကြီးခေါင်းတက်နေနော်ဘုဘကတော့ဖြစ်စစ်အဘက်ကိုလုံးပါကိုလုံးတော့အစုံတက်ပြန်နော်နှစ်ဖက်ရိုးရိုးတို့ပါတဲ့ဝဲတွေတော့မရှိဘူးဆက်ဝဲတွေရှိမှာနော်ဒီနေ့ဘာလို့တော့ဟိုခိုင်းကခိုင်း၃ယောက်လည်းရှိတယ်ကျွန်တော်တို့ဖတ်ကျင်တဲ့လူတွေဒီမှာဆက်ထားတဲ့ပွဲတွေအများကြီးပဲရှိတယ်ဒါပေမဲ့ဘယ်ပွဲကပုံမှန်တော့ဘယ်လိုမှတ်မဲ့တော့မဖြစ်ဘူးဟုတ်ပါလေဒူးနဲ့ပဲခက်ရတာနော်ဂျိတ်စက်ဂျိတ်စက်တုံးစုဟုတ်ကဲ့ဦးနိုင်ကျေးဇူးပါမချာမချာမချာဟုတ်ကဲ့ပါကျွန်တော်တစ်ခါကြည့်ရတယ်ကျွန်တော်ကဒီမှာနည်းနည်းဘောဒါလေးလိုက်လုံနေတဲ့အချိန်ကလိုက်ရတယ်အဲ့ဒီညကျွန်တော်နားလဲပြပါကျွန်တော်အိတ်လိုက်လို့နော်အားလုံးပဲအိတ်2ပါအဲ့ဘလုံးဝင်ကွန်မြူနီတီ1ဆွေးကျင်လာခဲ့ပါတော့ဒါဖဲထုတ်ပြခဲ့ပါကွန်မြူနီအကောင်လုံးခံရိုက်ပြီနော်အာအေးမတ်တွေ့ပါဝင်းအောင်နှမတော်တရားတော့ရှင်းမတဲ့ဦးဆောင်နေလုံးဖြစ်တယ်ဗျဝင်းအောင်ပေါ့ဆက်လိုက်ပါဗျာနော်8 2 1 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 83 8ပါဝင်းအောင်တမတ်တက်တယ်ဗျာနော်3 8 8 B ဟဲ့အဖေဖို့တော့ဟဲ့3 8 ပါThank you.
Right, Ava. ไหนมาไม่ใช่ไหนมาวินเนี่ยเวียเอาเลยไม่เปลี่ยนไล่ล่ะเลยเปีย Nine, ma. I'm not gonna be in a light.
ဟမ်အားတော့ညတသိန်းမှသာရတယ်ကျွန်တော်တော်စင်နော်အားပါတယ်ပြည်အဲ့ဒါကျွန်တော်တော်စင်လို့ပြောတာအသိချစ်မှုအားရရရမင်းစင်ပါတယ်ဆောင်းပါတယ်ဘာလို့သိမှာဟောလို့ပြန်ကြတယ်ဟုတ်ကဲ့သူတို့3000ဆိုပြီးတော့ဟုတ်ကဲ့မနက်ဖြန်ရက်ကဒီမှာ2000ပြည့်တော့ဒီဘို3000ပြည့်အဲ့ဒါဒီမှာ2000 3000 4000 6000မရှိဒီမှာ8000ပြည့်အဲ့ဒါတော့ပြီးသွားပြီကတကယ်ကိုပွဲကအခုမှမြိုင်သွားတာတကယ်ကိုကြည့်လို့ကောင်းတဲ့ပွဲတော်ပွဲပါโอ้บาเว่ยาเลยป่ะโอเปนโอเปนดูเนี่ยแหละครูย้ายลงยาเลยတယ်ဆိုပြီးပြောတာပါတယ်ဒါပေမဲ့တိုင်ကမမြင်တာဖြစ်တဲ့အတွက်မ
ပေးပါဦးကြားတယ်လို့ကိုထူးကပြောတာပါတယ်နော်ဝမ်လက်နော်11လက်ပါone nine ma 11 nine di me cha ma 11 nine ma 11 nine di ya na ba lo ma do only do only ရတာဝင်အောင်ဆိုတော့အဘက်ကိုနှစ်ပွဲစတိုင်းနိုင်လာတာဟာတော့ခံဝဟိုးတော့ပြေးမှာခတ်တာရတယ်။ဟေးဟိုးမျိုး။တွေ့နိုင်မ?တွေ့နိုင်မ?တော်ကောင်းနေဗျဝင်းအောင်တူတော်စင်လဲကောင်းနေဗျအမတ်တူးနိုင်မောအမတ်တမ္မအမတ်နိုင်တူပါနိုင်တူပါတော်စင်ပြန်ပြီးဘက်ကိုပြန်ထိုးထားတဲ့လုံလေးတော်တော်ကောင်းနေဗျတော်မှအမပြေလာသွေးမှုလေးတို့သွေးမှုသေးလို့တဲ့တသားကြီးကပြောတယ်ဒီကောင်လက်တူပါလက်တူပါတန်းတွဲအနာရောဒီနေသားလေးရောနော်ဝိုင်းတွေ့ပါ
1, 2. ကျွန်တော်ပြည်လေးလိုင်းရှယ်လေးလုပ်ပေးကြပါဦးနော်အသေးလေးတွေပြပါ